ယနေ့နနက်ပိုင်းကအကြမ်းဖက်စစ်ကောင်စီတပ်လေကြောင်းကဘုံကျဲတိုက်ခိုက်မှုများဝရီမျိုးပြင်ဘက်တွင်ဆက်ရှိနေပြီးယခုညနေပိုင်းတွင်လည်းအကြမ်းဖက်စစ်တပ်ကင်းထောက်လေရင်ပြန်တမ်းမှုဆက်ရှိနေသေးသည့်အတွက်စစ်ဘေးရှောင်နေသူအချို့ရက်ကွက်နှင့်ကျေးရွာများပြန်လည်နေထိုင်မှုမရှိသေးကြောင်းသိရှိရသည်။ထိုင်းငယ်ရင်နေဆက်မြောက်ရီမျိုးချစ်ကြည်ရီတရားနနက်ပိုင်းမှစတင်ပြီးတရားဖြတ်တန်းခွင့်ကိုယာယီပိတ်ထားပြီးနှစ်နိုင်ငံဝင်ထွက်ခွင့်ဗီဇာပတ်စပို့ဖြင့်ဝင်ထွက်မှုနှင့်အရေးပေါ်ကျန်းမာရေးကိစ္စလူနာလွှဲပြောင်းပို့ဆောင်မှုတို့ခွင့်ပြုထားကြောင်းတရားဖြတ်တန်းခွင့်ရုံးကိစ္စဆောင်ရွက်နေသူများပြောစကားအရသိရသည်။တရားအနည်းနေထိုင်သူတဦးကမြောက်ရီဘက်ဝင်ပြီးကုန်ချတဲ့တွဲကားသမားတွေထိုင်းကုမ္ပဏီတွေကဝန်ထမ်းတွေပြန်ထွက်ခိုင်းနေ။ကုန်တွဲတွေထားခဲ့ပြီးကားကောင်းတွေပဲမဲဆောက်ကိုတရားတကပြန်မောင်းထွက်ခိုင်းနေ။တိုက်ပွဲကဘာဆက်ဖြစ်မယ်မသိတော့အလုပ်တွေရက်ပြီးပြန်ကြတာမျိုးပေါ်ဟုပြောသည်။ယမန်နေ့ကဖြစ်ပွားသည့်ထိုင်းနိုင်ငံချစ်ကြည်ရေးတရားအမှန်နှစ်တိုက်ပွဲအတွင်းမြောက်ရီမျိုးရှိဒေသခံထိုင်းနိုင်ငံမဲဆောက်မျိုးပန်းနှင့်တောင်ရင်မြေကန်နားနေရာများသို့တိမ်းရှောင်ခဲ့ကြရသည်ဟုကုညီကယ်ဆယ်ရေးလှုပ်ဆောင်နေသူများကပြောသည်။အခုကတရားဒီနေ့ပိတ်တယ်။မှတ်ပုံတင်တဲ့တပတ်ယာယီတရားကူလက်မှတ်မျိုးခံတွေအလုတ်သွားအလုတ်ပြန်တဲ့တစ်နှစ်စာတရားကူလက်မှတ်တွေပေးမသွားဘူး။ဘန်ကောက်အတက်အစင်းဝင်ထွက်မြန်မာထိုင်းပတ်စပို့ဗီဇာနဲ့ကတော့သွားလို့ရတယ်။လူနာပို့တာရတယ်အဲ့လိုပိတ်တာဘယ်နှစ်ရက်ဆက်ဖြစ်မလဲတော့မသိသေးဘူးခုမြမဘက်အချမ်းလူဝင်မှုကြီးကြပ်ရေးဌာနနဲ့နှိစက်သူကပြောသည်ကုံသွေးရေးတရားအမှတ်နှစ်ဘက်တွင်ခိုးအောင်တက်ဆွဲထားသည့်အကျန်းဖက်စစ်ကောင်စီတက်နှင့်ကရင်အမျိုးသားလူမျိုးရေးတက်မတော်မဟာမိပူးပေါင်းတက်များတိုက်ပွဲဖြစ်ပွားမှုကြောင့်ထိုင်းကုံစီကရင်မောင်းများနှင့်ထိုင်းနိုင်ငံသားအလုသမားများသည့်မြောက်ရီမျိုးဘက်မှမဲဆောက်ဘက်ကိုအရေးပေါ်ပြန်ပြီးထွက်ခွာနေရကြောင်းသိရှိရသည်ကရင်ပြည်နယ်ကော့ကရိတ်မြို့တွင်အကျန်းဖက်စစ်ကောင်စီအင်အားလုံးရင်းဖြင့်စစ်ကြောင်းထိုးဝင်ရောက်လာသောအကျန်းဖက်စစ်တပ်ကဓာတ်ရုပ်အစိတ်ပုံများဖြင့်ဘုံကျဲတိုက်ခိုက်မှုကြောင့်တော်လန်ရေးပူးပေါင်းတပ်ဖွဲ့ဝင်များနှင့်ဒေသနေပြည်သူအချို့မူးဝေအော့အန်ခြင်းဝေဒနာများခံစားနေရကြောင်းကြားဖြူစစ်ကြောင်းမှတာဝန်ရှိသူတဦးကပြောသည်ယမန်နေ့ကစတင်၍ကော့ကရိတ်မြို့အခြေစိုက်အကျန်းဖက်စစ်ကောင်စီ၏ခြေလင်းတက်ရင်ခရရ69မှအကျန်းဖက်စစ်ကောင်စီတပ်ဖွဲ့ဝင်အများပြားသည်ကော့ကရိတ်မြို့မြောက်ချမ်းသို့ဒရုန်းဖြင့်ဓာတ်ရုပ်အစိတ်ပုံများကျဲချကာအကျန်းဖက်စစ်ကောင်စီအင်အားအလုံးရင်းဖြင့်စစ်ကြောင်းထိုးဝင်ရောက်လာခဲ့ကြောင်းသိရသည်ထို့သောဓာတ်ရုပ်အစိတ်ပုံအုံပြုကကျဲချတိုက်ခိုက်မှုကြောင့်တော်လန်ရေးတပ်ဖွဲ့ဝင်များနှင့်မြို့တွင်နေပြည်သူအချို့ဓာတ်ရုပ်အစိတ်တင်ကမူးဝေအော့အန်ခြင်းအတက်ရှုချက်ချင်းဝေဒနာများခံစားနေရပြီးမြေပြင်တက်ဆွဲထားရာမျိုးတွင်နေရာချို့ကိုစုခွာပေးလိုက်ရကြောင်းသိရသည်။တိုက်ပွဲကမပြီးသေးဘူးမြေပြင်မျိုးတွင်နေရာအချို့ကိုယာယီစုခွာပေးလိုက်ရတာရှိတယ်။အကျန်းဖက်စစ်ကောင်စီတွေဘက်ကဓာတ်ရုပ်အစိတ်ပုံးတွေကိုဒရုန်းနဲ့ကျဲချနေတာအဲ့ဒါကြောင့်ရဲဘော်တွေမူးဝေအော်အန်တာအတက်ရှုချက်တာတွေဖြစ်တယ်။မြောက်ရီမျိုးကိုအကျန်းဖက်စစ်ကောင်စီစစ်ကူပေးရန်လေကြောင်းအုံပြုကခြိတက်လာသောအကျန်းဖက်စစ်ကြောင်းများကိုကော့ကရိတ်မြို့အနီးတဝိုက်၌ကရင်အမျိုးသားလူမျိုးရေးတပ်မတော်ပူးပေါင်းတပ်ဖွဲ့များကခုခံတိုက်ခိုက်လျက်ရှိကြောင်းအကျန်းဖက်စစ်တပ်ကလည်းလက်နက်ကြီးလေကြောင်းတို့ဖြင့်ကော့ကရိတ်မြို့နှင့်အနီးတဝိုက်ကျေးရွာများကိုဘုံကျဲပစ်ခတ်တိုက်ခိုက်လျက်ရှိရာဒေသနေပြည်သူများမှထွက်ပြေးတိမ်းရှောင်နေကြရကြောင်းသိရသည်ပကူတိုင်းဖြူမြို့တွင်အကျန်းဖက်ဗမာစစ်တပ်ကဆိုင်ကယ်စီးနှင်းသည့်ပြည်သူ80ခန့်ကိုအကြောင်းမဲ့ဖမ်းဆီးပြီးစစ်မှုထမ်းရန်ကားများဖြင့်ခေါ်ဆောင်သွားကြောင်းဒေသပြည်သူများကပြောသည်။ဧပြီလ21ရက်နေ့တွင်ဖြူမြို့၌အကျန်းဖက်ဗမာစစ်တပ်ကဆိုင်ကယ်စီးနှင်းသည့်ပြည်သူ80ခန့်ကိုအကြောင်းမဲ့ဖမ်းဆီးကာရဲစခန်းကိုခေါ်ဆောင်သွားပြီးမိသားစုများကရဲစခန်းကိုလိုက်လံသွားပြီးတွေးခွင့်တောင်းတော်လဲတွေးခွင့်မရဘဲစစ်မှုထမ်းရန်ကားများဖြင့်ခေါ်ဆောင်သွားကြောင်းသိရသည်။ဒီနေ့ဖြူမြို့မှာအကျန်းဖက်ဗမာစစ်တပ်ကဆိုင်ကယ်တွေကိုလိုင်စင်စစ်တလို့နဲ့ပြည်သူ80ခန့်ကိုရဲစခန်းကိုအကြောင်းမဲ့ဖမ်းဆီးခေါ်ဆောင်သွားတယ်။မိသားစုတွေကရဲစခန်းကိုတွားပြီးတွေးခွင့်တောင်းတာတွေးခွင့်မရဘူး။အကျန်းဖက်စစ်ကောင်စီတွေဖမ်းဆီးသွားတဲ့သူတွေကိုစစ်မှုထမ်းရမယ်ဆိုပြီးရဲစခန်းကနေကားတွေနဲ့တင်ဆောင်ပြီးတခြားတနေရာကိုခေါ်သွားတယ်လို့သိရတယ်။ဘယ်ကိုခေါ်သွားတယ်ဆိုတာမသိရသေးဘူး။ဟုဒေသပြည်သူတဦးကပြောဆိုသည်။
那是今年票票人来，地图面大栏目是罗贝，第三那张潘西看亚的，米达祖为面个，也是看谢云对宋冠亚言，十来上在那张第亚的，这侬若他第亚的得人阿罗，阿将潘西牡丹是因马巴的克里瑞，别多罗亚的卢瑞潘纳亚巴苏埃内提温水拉瑞西的。小白家路里说了少年也话的，阿酷个路基路爱公龙潘拿第二个，多多搜搜过潘拿男女被逼潘拿第二段，路比多路潘西木也没收被标的。那东夜转特水把没路第二的，胡地大比都的五个失了标的。龙爱第一个。太给人内在的大感比度唐年七月没少有呢而差的大面度特别登上给亚章破表的。偷偷登上特别拉的是北上比度面对你亚唐年时间的罗尔的给谁故意套班目面被阿克巴多唐苏亚你妈比度面故事接触登上特别的一年间刚比大的苏娃上月切过你妈比度面那片你也没亚那一片章破表的。太给人内在苗人牛内你的外地大对多人也应该做面内而将拍摄欧苏入家皮薄内的带不面人是欧苏的而且大比度面以你少欧但欧人是谁路啊并没他带开目面比如开的片是北上无业都拉那边而且我过年面半步北沿苗大年牛也苏亚能跟家也问及他那个他也苏亚成你大也肯搬家在头边的阿占帕斯讲是这个你将别古别带开母娘是代表了开呀比如露露你一娘提开别是给别而且大地上提开母娘是被地上养母娘是拉的且你人都能也不忘这个人家能那段带不会骗呀嘛便来说话给真骗的是欧苏的那片而且大比如露露你而且被少欧娘过并没他的带开母娘是代表了你这片月是北上比如唯一是来娘别拉南疆没有大你牛也苏亚个满沙他比得三亚大文西度娘那片如大金沙那套他母三亚故你套班母娘你亚谈给娘啊而且不如恩你的比如娘对故你套班比把言你大也看给的苗大年牛也苏亚内，马哈没答应那多人也破些年内骗嘞。他一苏亚，得三亚破些年内都，你妈比都苗过，过年被那也赚，跟那王总来，不帮上月多言，等是你把账得赔的。老宋讲你的，克拉亚内也可能是阿妈，是公司的大苗的，伢玩个这个，你这是七几年的大妹，你甭顾等上你啊，对应苗大是用无上的，不帮这个，一不是故意伢玩个，啥点带开开呀，请你奶奶提，带不会变成个的。苗人苗。给人谈起记忆的他慢慢的你个高空的那我个用少欧女个高贵有比看这边他的克雷亚内亚可能是我是公司的股多人也不帮配瑞个一比是古言亚的傻逼这也可以加带开逼克雷亚内亚可能是我将拍摄公司的哈给人这么多年一度高贵也得不帮的对也带开目照你在马戏的慢慢的他那个特别拉给他一杯你说的也你们那姑娘一老个傻逼带不会人其他也拿多逼把账也拿多人说了若没地亚的吧不大家没有我吗给人那家上的对将给人没有大这么弱的对不满大人龙中也有他的路阿曼你的大那个高空的老我个用少欧女马弱你呀可能是我个出别是大人的个带不会嘛对的那真是大人是你吧的大人们真怕是公司的事是古不的是张阿嘞多那当期个你什么都奶奶张被这爷爷也求个别话嘞他讲克拉亚内亚可能是阿古多人也得对个而你个这个顶白比人的开眼里顶色比你们心里也都难给吧嘞他他拿出别多的将拍摄公司的大人物多人也得对个他用那啥点带开比而你俩的亚龙也比你谁也你妈嘞的你龙的亚龙带不会变成去拔给吧嘞阿占帕斯讲是这个地上提盖度娘的路是一的电影也出个表白的这也可以在带不会嘛阿占帕斯讲是这个我是文件地上的路谈的人他那个破表白的
我是老弟的所以你也可能是我的真的吗我刚刚真的是大面积没真来的无论是爷爷的家表吧的。他为什么真的是公司的家地上提供到面的路地亚为什么多人也不忘的吗的提供家属母出席给张地亚吧的。他为什么真的是公司的家你讲啊你也变成本节带开开的路克拉亚你也可能是我你也有他的。阿少欧欧瑞哈看是高你比多人也不会瑞个关键期待带开亚的一段开中开亚的路是也得令一面出个表吧的。阿占派是公司的大瑞你也有看是别人别白来嘛关键片你拉张是谢面你也是路苗里苗面边你他过是也懂得读的五个表吧的。那个人在关机里心里你拉闹比少五个高路你也有路一样高呢。多等中来看那一些老妹路读个懂得吧的。他讲阿占派是公司的大瑞不如你也有他的苏拉耶带不会不如撇开的苏拉耶过沙派杜瑞不拿来这部如如女一个破别来吧的。今年比年苗瑞苗都拉的苏多是公司一昂这亚是讲啊高格瑞牛奶加片带开你啊是公司的啊是因为帮你米朗帮你片带开你与也帮你提开加手母系与你也能受他亚章加票是章嘛都是章母不母就行啊表弟脑松见你的卡拉亚你也可能是我的啊 ,ABC 的一段给人牛大路苗也这么弱给人牛大高贵也得配你比度高贵也得配入个等白开比脑是公司的苗里苗啊变了亚西人昂子亚啊你骗那个诺生是生意的也阿婆上你见骗地户说的。普世神拉多阿那丁是公司的名啊给人牛大路苗也这么弱嘛无上比给人牛大高贵也得配你比度高贵也得配入嘛比如拉亚兰的小队什么别撤到带开开呀等着家人把文是东家阿处别是给地户破别的。图片是公司的提开地送给亚多照谁都什么的难呗多那当然脑派当机人的也得你给亚照地别的昂子亚是讲的多那当机你的人故解亚多要是你的吗的白就比撇的高格瑞牛奶因阿米阿比亚东九图是神拉多是公司的昂子亚是讲啊苗里牛都没有细细言也不苗个可可可给片加片带开你的户不母就很阿表的是公司的几个没有的路有啊这种路的哎路没有啊难不因为个人家的也不会替你们的哦你也能受被他压的不不不就很啊表的特别是公司的你别骂因为人家别东西比你讲骂了是因为不米朗不你啊东西带开你也不你啊没必要安静的替开你啊来是这样的压的东夜转也不理一家送给亚章家票是章的今天地被他的。基本老多也不理个是阿年你的大便妹这种如果艾里是章苗里没有也等南中大多马巴户不母就行的是表的。是公司一昂子亚是章啊高格瑞牛奶苗成你啊阿夏兰马吉你啊娘你等南姑接完你啊娘啊带开开章不母就行的表的。都都是公司的昂子亚是讲的多那当街嘛是什么都难呗那是人多那当街那也等你的。你别嘛是讲出难街嘛是呗是公司的 KNU 不帮的名等拜他的给人比呢苗人不是神拉多是公司的名啊给人苗大路苗也这么弱嘛无上比是什么都难啊撇到带开呀是公司的会为拉起地送给户 KNU 不户个突变他的。给人比你苗人有男人是别上拉的家得是别开看亚比明个人爱你无得送家米巴你无得亚亚是将基督苗家表述家的。那那边阿曼的七姐姨的大女人带不会苗阿龙平坦的经基督苗家是别上人脱拉家将脱清是别上家的是的阿心片忙脱拉将一开的片嘎伯巴苗的名爱你无得送比米巴你无得亚亚是将的是亚的。那你的大妈带不会变成你啊是别想不无教抓入米大叔个干呢电猫出来了哎呀别看呀的。
ที่ด่าก็รอเป้เพื่อก็จะด่าเลยไม่ได้อ่ะบุเอริบันมาก็อาจารย์พัสดุ์ก็ตากงเป็นนี่เลยเชิงพิจารณาตีส่งน้าอุ้งจ่อสวายช่วยมาเนี่ยตมีคลีมาเลยเนื้ออุ้งก็รอกาบออกมาเป้เพื่อจะพิจารณาแม่เนี่ยด่าหน้ามาพิจารณาอย่างบีตีส่งเนี่ยปีดูเรื่องหลังจะโชว์เลยสิเนี่ยตัวก้าวรู้เลยไม่อ่ะบุหูมีอะไรมีมาปีดูตัวก็เปล่าสุดดี อาจารย์พัสดุ์กังสีก็ยังไม่ได้ยาลงมายังไม่ได้นั่นไปที่ใกล้เลยยิ่งมีผมมีเจ้าชายเนี่ยปีดูมีที่ใกล้ตีส่งมุมยามมีพี่จ้าวที่เสียดีปีดูเรื่อยเนี่ยผมเจอที่ใกล้ตีส่งนารีสีเลยผมเจอเทโก้เลยวิมยาโรเปล่าตีเดเลยไม่ตีอาดีบุอันนั้นอะไรมามีเราเนี่ยเอ็นวิเนี่ยตีส่งเนี่ยหลังจะโชว์สีเลยจ้าเลยถึงว่ามาตัวเย่ดีบุหูเสบียงปีดูตัวก็เสียงพี่ดี ที่นี่เรื่องแม้จะชื่อจีดาเรื่องมีอะไรมาไม่ทราบประตูกูมีอะไรจะพิจารณาเรื่องแบบเช่นเรื่องปีดูมีเป็นมีเนบีตอนยิ่งมีการไปเรื่องเลยปีดูมีชีวิตเป็นมีเนจ้าจังที่เสียดี